Eurovision နေ2005ခုနှစ်ကပြီးခဲ့ပါတယ် Eurovision မှာ O level 2001မှာအောင်ခဲ့ပါတယ်ခင်ဗျာခုနှစ်ကပြီးတော့2002ကပြီးတာပါဟုတ်ကျွန်တော်တို့2001တော့ပါခင်ဗျာ2001တော့ပြီးပြီပါ2004ပါရှင်nga UCL ဘောနော် US University College London မှာ psychology နဲ့ BSc ရခဲ့ပါတယ်ဟုတ်ကဲ့ကျွန်တော်ဒီ undergrad အတွက်ကိုတော့ဒီ US မှာရှိတဲ့ဒီ Middlebury College ကိုတက်ခဲ့ပါခင်ဗျာအဲ့မှာ economics နဲ့ physics နဲ့အောင်ခဲ့ပါခင်ဗျာပြီးတော့ကျွန်တော် post grad ကကြာတော့ကျွန်တော် Singapore National University of Singapore မှာ economics အောင်ခဲ့ပါခင်ဗျာလဲဆိုအမှန်တမ်းပြောရအောင်ကနေဒါမှာကျောင်းတက်ခဲ့တယ် second year accounting နဲ့ရက်လိုက်တယ် York University မှာတက်တယ်ဒါပေမဲ့ကျောင်းဆက်မပြီးဘူးဘာလို့ဆိုအလုပ်ဆက်လုပ်လိုက်လို့အလုပ်က customer service industry မှာအလုပ်လုပ်ပါတယ်နောက်ဆုံးညီမ refer college မှာတက်ပါတယ်ရှင် management major ပါကျောင်းတက်နေနဲ့ O level တက်နေနဲ့scholarship program တခုရရှင်အဲ့ကနေပြီးတော့ scholarship ဝင်ကြည့်啊ဖြည့်ကြည့်啊ဘောနော်ဖြည့်တော့ scholarship 25% လား 30% လားမသိသိတော့မှတ်ပြီးတော့အဲ့ဒါရခဲ့ရှင်အဲ့ကနေပြီးတော့ Cambridge Students College မှာတက်ခွင့်ရခဲ့ပါတယ်ပြီးတော့မှ UCL ကိုရောက်ခဲ့တာပါကျင်းစင်ရတာတော့အများကြီးခင်ဗျာကျွန်တော်အထူးသဖြင့်ကျွန်တော် example အခုပြောရလို့ရှင်တော့ကျွန်တော် RVC မှာတော့ဆိုလို့ရှင်ကျွန်တော်တကယ်ဟို inquiry ပေါ့နော်ကျွန်တော်ဒီအကြောင်းအရာတခုအကြောင်းကိုကျွန်တော်တော့ experiment တွေလုပ်ရတယ် experiment လုပ်လို့ရှင်လဲကျွန်တော်ဒီတကယ်ကိုအချိန်ကြာကြီးယူပြီးတော့သိချာချာကိုစစ်စစ်စူးစိမ်းနဲ့ဟို textbook ထဲမှာရေးထားဇာတ်နဲ့မယုံနဲ့ပေါ့နော်ကိုယ့်အကူစမ်းသပ်ကြည့်မှယုံဆိုတာမျိုးကိုတော့ကျွန်တော်အရင်ဟိုတာဝန်ထားပါခင်ဗျာပညာရေးရရောပေါ့နော်ဟိုလူမှုရေးရရောအကုန်လုံးဟိုဗက်ဆုံတော်တဲ့သူတယောက်ခြေကန်ခိုင်မာတဲ့သူတယောက်ဖြစ်အောင်တော့ကျောင်းကပြင်ဆင်ပေးခဲ့ပါတယ်ရှင့်လက်ရှိ spirits fashion accessories မှာကျွန်မ store site လေးပေါ့နော် fashion items တွေပေါ့နော်အဲ့ဒါလေးရောင်းပါတယ်ရှင်ဆန်းကြောင်းမှာမဖွင့်လာပါတယ်လက်ရှိကတော့ကျွန်တော်တို့ဒီဖန်တီးယာဆိုတဲ့ဒီမြန်မာ innovation hub မှာဟို senior program manager အနေနဲ့လုပ်ကိုင်နေပါခင်ဗျာ။လက်ရှိလုပ်ကိုင်ကအခုလောလောဆယ် customer service training လုပ်တယ် makeup artist လုပ်တယ်ပြီးတော့ personality development တွေကိုသင်ပေးတယ်ဒီ organization တွေဘာတွေမှာ live သင်ပေးပါတယ်ဟုတ်။လက်ရှိလုပ်ကိုင်ကကျွန်တော် oil and gas industry ထဲမှာလုပ်နေပါတယ်ခင်ဗျာ။လက်ရှိလုပ်ကိုင်က research executive ပါ။ဒီမှာကျောင်းတက်ခွင့်ရခဲ့တာအရင်အကျိုးရှိရပေါ့နော်ကျမတို့အတွက်ကျောင်းကို1995ကျောင်းဆောက်ဖွင့်နေရလေတက်ခဲ့ရတဲ့သူဆိုတော့လေသူကမြန်မာပြည်မှာဖွင့်တဲ့အတွက် English ကျောင်းဖြစ်ပေမဲ့လည်းမြန်မာပြည်မှာဖွင့်တဲ့အတွက်မြန်မာ culture လည်းရှိတယ် foreign culture လည်းရောထားတယ်ပေါ့နော်အဲ့တော့မြန်မာလူမျိုးတစ်ယောက်အနေနဲ့တည်တည်တည်တိုက်တာလေးလည်းသိတယ်နိုင်ငံခြား culture လည်းသိတယ်စာသင်ကြားမှုဘိုင်းမှာရောမြန်မာဆရာတွေရောနိုင်ငံခြားဆရာတွေရောရောပြီးတော့သင်ပေးတဲ့အတွက်အဆင်ပြေပါတယ်ဆီကြောင့်အခုကျွန်တော်တို့2001တုန်းကတော့ကျွန်တော်ဒီကြိုက်ကစားမှာပဲရှိရပါတော့เนาะပြီးတော့ဒီ branch တော့ရှိရဒါပေမဲ့အခုဆိုလို့ရှင်တော့ကျွန်တော်မြန်မာပြည်တစ်ပြည်လုံးမှာပြန့်နှံ့နေပြီးတော့ဒီကျောင်းသားတွေလည်းအောင်မြင်တဲ့ကျောင်းသားတွေလည်းအများကြီးပါပြီးတော့ကျွန်တော်ဒီဆရာတွေဆိုလို့ရှင်လည်းအခုကျွန်တော်ခေတ်ခေတ်ရှိရဲ့ဆရာတွေလည်းအခုလက်ရှိထိသင်နေတော့မယ်ဆိုတော့အများကြီးကိုအားရပါခင်ဗျာပြီးတော့ကျောင်းအနေနဲ့ကလည်းဒီ success တွေ success upon success ပေါ့နော်တောက်လျှောက်ဖြစ်နေတဲ့အတွက်ကျွန်တော်အများကြီးအားရပါခင်ဗျာRVC မှာဒါတော့ငွေမွေးချမ်းမောက်ဖြစ်တဲ့အတွက်ကြောင့်မလို့ RVC ကဒီနေ့ဒီအချိန်မှာဒီလိုမျိုးရက်တီနိုင်အောင်လို့ရှိခဲ့တဲ့အရေးချင်းတွေရှိတဲ့အတိုင်းဝိုင်းတွေအားလုံးက RVC ကနေပဲအများဆုံးရခဲ့တာပါဒီကြောင့်လည်းအရင်နဲ့တာရောစစ်ရှိပါတယ်ဒီကြောင့်မို့လို့လည်းဒီအချိန်မှာဒီလိုမျိုးဖြစ်နေတာဒီကြောင့်မို့ပါဒီကျောင်းကဒါကျွန်တော်တို့ဘွာထဲမှာတော့ဒါအမှတ်အရဖြစ်ဆုံးပေါ့နော်ဟုတ်တယ်နောက်ပြီးတော့ဘာလို့ဆိုကျွန်တော်တို့အခုလက်ရှိပေါင်းနေတဲ့တငယ်ရင်းတွေအစအဲဒီကျောင်းမှာတွေအစတွေ့ခဲ့ကြတာပါဟုတ်တယ်လို့ပြောရမလဲညီမတို့တော့အခြေခံပညာရေးပေါ့နော်အခြေခံပညာရေးရအဲ private education လေးစပေးတဲ့အချိန်မှာအကောင်းဆုံးပြီးခဲ့တဲ့အကြောင်းလို့မြင်ပါတယ်ရှင်ဟုတ်တန်းနေတဲ့အချိန်မှာအမတ်တရားဆိုတော့ကျွန်တော်တို့ trips တွေအများကြီးသွားခဲ့ရရှင်ကိုငငယ်လေးနဲ့ပေါ့နော်
တော်မှုတဲ့နေရာတွေမြန်မာပြည်မှာရှိတဲ့နေရာတော်များများကိုရောက်ခဲ့ပါတယ်ပေါ့တငယ်ချင်းတွေနဲ့ပြောခွင့်ရတယ်ချက်ဆရာမတွေနဲ့ရောပဲပေါ့နော်trip တွေသွားတော့ဆိုလို့ရှိရင်တောင်တွေတက်ခဲ့ရတယ်ဒီ campaign တွေလုပ်ခဲ့ရတယ်အာကျွန်တော်တောက်လျှောက်အတန်းနေတဲ့မှာဆိုလို့ရှိရင်လည်းကျွန်တော်အာစာကြနောက်ကြဟိုဆရာမကြီးနဲ့ဆရာကြီးနဲ့အတူတူပြောကြတာတွေကတော့အများအားသတိရပါတော့ခင်ဗျရဆိုလို့ရှိတော့အများကြီးပဲဘယ်လိုပြောမလဲအဲ့တော့ကျတော့လူတွေကလည်းနည်းသေးတယ်လေအဲ့တော့ကလူတွေလည်းနည်းသေးတယ်ចောင်းသူចောင်းသားတွေကလည်းအရန်နည်းတယ်တစ်ခါမှမှ10ယောက်လောက်ပဲရှိတာဆိုတော့အမှတ်တရတွေကတော့အများကြီးပဲဟိုအပြည့်ပဲဟို trip သွားတာတွေရောပြီးလို့ရှိရင်ចောင်းထဲမှာတောင်းကျန်တာတွေရောဒီချေပတ်တီအခန်းထဲမှာ detention ရတာတွေရောအာဒံပေးခါရတာတွေရောအစုံပါပဲအများကြီးပါပဲပြောလို့တော့ပြီးတော့ပါအများကြီးရှိတယ်အများကြီးရှိတယ်ပြောရရင်တော့ကျွန်တော်ဆက်လာချင်းဆိုဒီ trip တွေပေါ့ trip တွေသွားခဲ့တော့ကျွန်တော်အမှတ်တရအများကြီးရှိခဲ့ပါတယ်ဟုတ်ကဲ့ science lab တွေမှာ activity လုပ်တာတော့ခီးသွားတာတော့တော်တော်လေးမှန်ရရှိပါတယ်ရှိကြောင်းတက်နေတဲ့ကျောင်းသားကျောင်းသူတွေဟိုပြောချင်တာပေါ့ကျောင်းတက်နေနေပေါ့နော် stress ဖြစ်တာတို့ဘာလို့ရှိလို့ရှင်လဲစိတ်တက်မကြပါနဲ့လို့ကျောင်းမှာဆရာကောင်းတွေအများကြီးရှိပါတယ်လို့ပြီးရင်လဲပေါ့နော်ကျောင်းပြီးသွားလို့ရှင်ကျောင်းရဲ့တမို့အများကြီးသိကြပါပါလို့ကျွန်တော်အကြံပြုချင်တာကတော့ကျောင်းအတောင်နေနဲ့ပေါ့နော်ခုနကကျွန်တော်ပြောခဲ့တဲ့ဒီဟိုအကြောင်းအရာတစ်ခုခုကို subject တစ်ခုခုကိုလေးလေးနက်နက်အာကိုစိတ်ဝင်စားရင်စိတ်ဝင်စားသလိုမျိုးလေးလေးနက်နက်လေ့လာဖို့တော့အရေးကြီးပါတယ်ခင်ဗျဟုတ်ကဲ့လေ့လာဖို့ဆိုတာဒီဟိုစာအုပ်ထဲမှာရေးထားတာနဲ့မယုံနဲ့ဟိုဆရာမတွေပြောတာနဲ့ဆရာကြီးပြောတာနဲ့မယုံနဲ့ကိုယ့်အကူတကယ်စမ်းသပ်လုပ်ကြည့်ပါခင်ဗျဟုတ်ကဲ့ IBC မှာကျွန်တော်တက်ခဲ့သမျှလည်းအဲ့ဒါကိုအာကျွန်တော်ဆရာမတွေက push လုပ်တော့အာအဲ့ဒါကြောင့်မလို့လဲကျွန်တော်ဟိုကျွန်တော်တင်ခဲ့တဲ့စာရေးထဲမှာအဲ့ဒါမမမိဘောပါဘူးလက်ရှိចောင်းတက်နေတဲ့ចောင်းသားတွေကိုအကြံပြုချင်တာကတော့ပညာဆိုတာဘလို့ပညာပဲဖြစ်ဖြစ်ကိုယ်နဲ့အမြဲတမ်းသင်ယူဖို့အမြဲတမ်းအစဉ်သင့်ရှိနေပါပညာသင်မှာပြီးလို့ရှင်ဒီတငယ်ချင်းအပေါင်းအသင်အတိုင်းဝိုင်းအားလုံးကိုလည်းတလေးစစားနဲ့ဆက်ဆံမှာတစ်ချိန်ကြောက်လို့ရှင်ဒီဟာကကိုယ့်အတွက်အရန်ကိုအထောက်အကူပြုတဲ့အာတကယ့် system တစ်ခုဖြစ်လာပါလိမ့်မယ်ကျောင်းတက်နေတဲ့ကျောင်းသားတွေဆိုရင်ပညာရေးကိုပြီးဆုံးတဲ့အထိကိုတည်တည်ချာချာလေ့လာပါလို့ကျွန်တော်ပြောချင်ပါတယ်ခင်ဗျာဒီကိကလေးတွေကအများကြီးကံကောင်းပါတယ်ညီမတို့တောင်းအားဆိုလို့ရှိရင်တိတ်ပြီးတော့ဟိုမပေးနိုင်တဲ့ facility မျိုးတွေပါပို့ပြီးတော့ပေးနိုင်တယ်ပို့ပြီးတော့ပြည့်စုံနေခွင့်ရေးပို့ရတဲ့အတွက်ပို့ပြီးတော့လည်းကြိုးစားကြပါပို့ပြီးတော့လည်းအောင်မြင်ကြပါစေ